အခုရပ်ပိုင်းအတွင်းအချိန်အခါမဟုတ်မိုးရာသွန်းမှုကြောင့်လက်ကွက်ဒေတာကစစ်ဘေးရှောင်တွေဟာအမို့ကအဝတ်ထည်တွေနဲ့ချင်းအောင်စားတဲ့အတုံးဆောင်ပစ္စည်းတွေအရေးပေါ်လိုအပ်နေတယ်လို့စစ်ဘေးရှောင်ကူညီပေးနေတဲ့သူတွေစီကတရားပါတယ် ဒီကလူအနေကဘာတွေတော့ဆိုအဝတ်ထည်ပေါ့ဗျာကျွန်တော်တို့မိုးကမိုးရွာလည်းညတော့တညလုံးအိတ်လို့မရဘူးထိုင်နေကြရတယ်ဗျာအကုန်လုံးလေအကုန်လုံးထိုင်နေကြရတယ်အပေါ်လည်းမိုးရွာအောက်ကလည်းဆူဆိုတော့ဘလို့မှသူတို့နေလို့မဖြစ်ဘူးဒီလိုဖြစ်တဲ့အခါကျတော့တညလုံးထိုင်နေရတယ်ဟိုအဝတ်စားတွေလည်းဆူပြီးတော့အဲ့မှာလဲကြမရှိတော့ကျွန်တော်လည်းအနေနဲ့ရှိတာလေးတွေသွားပြီးတော့မျှပေးထားတယ်ဗျနောက်ချက်န
လူချင်းမတော့မလာသေးဘူးဗျ။အချိန်အခါမှာမိုးရတိုးမှုကြောင့်စစ်ဘေးရှောင်စခန်းတွေထဲမှာငှက်ဖျားနဲ့တချို့ဖျက်နှောက်မှုတွေလည်းရှိနေပါတယ်။တချို့စစ်ဘေးရှောင်တွေမှာကျန်းမာရေးဆောင်ရှောက်မှုပေးမဲ့သူတွေမရှိတဲ့အပြင်လိုအပ်တဲ့ဆေးဝါးတွေအတွက်လည်းခက်ခဲနေပါတယ်။ကျန်းမာရေးဆောင်ရှောက်မှုတွေကအခုကလောလောဆယ်အဲ့ဒီနေတဲ့သူတို့တစ်ဝိုက်မှာကဆရာဝန်မရှိဘူးဗျ။ဆရာဝန်မရှိတဲ့အခါကျတော့ကျွန်တော်တို့နှီးကြရပေါ့ဗျ။စီမီတို့လေးတွေမှာမှားတဲ့ဟာလေးကိုကျွန်တော်ကပို့ပေးနော်။အဲ့လိုလေးတွေလည်းဖြည့်ဆည်းပေးနေတယ်ဗျ။အဲ့လိုငါပြားနဲ့အခုလူကြီးယောဂာနဲ့နောက်တခါကလေးတွေကနင်းနေမကောင်းတယ်ကောင်းဖြစ်တာကြီးတော့အဲ့ကျွန်တော်တို့လူပဲဗျဘယ်လိုကုသမှုပိုင်းကြတော့အခုတော်တော်လေးအားနည်းနေတယ်ဗျအားနည်းနေတယ်ဆိုတော့ကျွန်တော်လည်းနေဆက်ရနေဟိုချိတ်ဆက်မိတဲ့အဖွဲ့ကြီးတွေကျွန်တော်ကလမ်းလိုက်ပြီးအခုကြီးတောင်းထားတယ်ဗျအဲ့လေးတွေကြီးကျမကြီးနဲ့ပတ်သက်လို့ဟာလေးကြီးကအခုကတချို့တကြီးဝယ်ဟို80 90တွေပါတယ်ဗျလေကိတ်ကော်မြစ်တင်နဲ့လေကိတ်ကော်အနီးကျေးရွာတွေမှာဖြစ်ပေါ်ခဲ့တဲ့တိုက်ပွဲတွေကြောင့်စစ်ဘေးရှောင်နဲ့ထောင်ခန့်ဟာမြန်မာထိုင်းနယ်ဆက်တောင်ရင်မြစ်ကမ်းဘေးမှာရှိတဲ့စစ်ရှောင်စခန်းတွေမှာရှောင်တိန်နေကြရဆဲဖြစ်ပါတယ်။အဲ့ဒီစစ်ဘေးရှောင်တွေဟာလေကိတ်ကော်တာဝန်ရှိသူတွေစီစဉ်ထားတဲ့စစ်ရှောင်စခန်းနဲ့ကျေးရွာအလိုက်စီစဉ်ထားတဲ့စစ်ရှောင်စခန်းတွေမှာခိုလုံနေကြရတာဖြစ်ပါတယ်။အလူရှင်ကလည်းနည်းလာတော့အလူရိတ်ခါတော့မှနည်းနည်းပြတ်မလို့ဖြစ်လာပြီ။ဟုတ်ကဲ့ရိတ်ခါတော့တော်ဆိုးရင်နေရတယ်ကြာကျွန်တော်ကပဲပြင်တာအခုဆက်ပြီးတော့တွင်းနေတာဒီနေ့ကို550 600 600တနက်ကို550 600ဆိုတော့ဒီနေ့ကိုထောင်ကျော်ထောင်ကျော်ချက်ကျင်းနေအခုရိတ်ခါမှကျွန်တော်အားနည်းလာပြီ။ရိတ်ခါပါဆိုးရင်နေတာဖြစ်နေတယ်ကြာဟုတ်ကဲ့အလူရှင်ကတတ်မလာဘူးဆိုတော့ကျွန်တော်နောက်တက်ခံနိုင်ရင်ကျွန်တော်နောက်တက်ကခွန်းနောက်ပဲခံနိုင်တော့15ရက်ဟာအနာကုန်ပဲကြာကျွန်တော်အဲ့လောက်ပဲခံနိုင်တော့မှာ။ကျေးရလိုက်ကိုအစုအဖွဲ့နဲ့နေကြတဲ့စစ်ဘေးရှောင်တွေဟာစစ်ရှောင်လာရတာနလနီပါကြာမြင့်လာတဲ့အချိန်မှာအလူရှင်တွေနည်းလာလို့စားနပ်ရိတ်ခါတွေအတွက်စိုးရိမ်နေရတာဖြစ်ပါတယ်